ရခိုင်ပြည်နယ်အစိုးရဖွဲ့ရဲ့ဆန္ဒအရခေါ်ယူပြုလုပ်ခဲ့ရတဲ့လွှတ်တော်အစည်းအဝေးကိုသူတို့ကိုယ်တိုင်ကပြက်ကွက်နေကြတာကြောင့်နောက်မဖြစ်ကြစေဖို့ရခိုင်ပြည်နယ်လွှတ်တော်ဥက္ကဋ္ဌဦးဆန်ကျော်လာကဇွန်လ13ရက်နေ့ကလွှတ်တော်အစည်းအဝေးမှာသတိပေးပြောကြားခဲ့ပါတယ်။အစိုးရနဲ့လွှတ်တော်ဟာအဆင်ပြေမှုရှိမရှိဆိုတာကတပိုင်းသာဖြစ်ပြီးတစ်ဖွဲ့ကိုတစ်ဖွဲ့အပြန်အလှန်ထိတ်ကြောင်ပြီးအမြဲတမ်းတန်ဖိုးထားလေးစားဖို့လိုအပ်တယ်လို့ဆိုပါတယ်။ဇွန်လ13ရက်နေ့ကကျင်းပတဲ့2018-2019ခုနှစ်ဘန်နာရေးနှစ်ရခိုင်ပြည်နယ်ရဲ့နောက်ထပ်ဘန်နာငွေခွဲဝေသုံးဆွဲရေးဥပဒေကြမ်းနဲ့ပတ်သက်တဲ့အစည်းအဝေးဟာပြည်နယ်အစိုးရရဲ့ဆန္ဒအရခေါ်ယူပြုလုပ်တဲ့အစည်းအဝေးဖြစ်ပေမဲ့အစည်းအဝေးမှာပြည်နယ်အစိုးရအဖွဲ့ဝင်ဝင်ကြီး3ဦးသာတက်ရောက်ခဲ့သလိုဝင်ကြီးချုပ်ဦးညီဘူးအပါအဝင်တခြားဝင်ကြီးတွေအကုန်လုံးပြက်ကွက်ခဲ့ကြတာကြောင့်ဥက္ကဋ္ဌကအခုလိုသတိပေးလိုက်တာပါ။အဲ့ဒီအစည်းအဝေးမှာရခိုင်ပြည်နယ်အစိုးရအဖွဲ့ဝင်ဝင်ကြီးတွေအပြင်တက်ရောက်ခွင့်ရှိတဲ့ကိုယ်စားလှယ်58ဦးရှိတဲ့နဲ့အဲ့ဒီနေ့မှာ28ဦးသာတက်ရောက်ခဲ့တာကြောင့်လွှတ်တော်ကိုယ်စားလှယ်တက်ရောက်မှုအ ਨੇ ပါဆုံးအစည်းအဝေးဖြစ်သလိုအချိန်အတိုဆုံးအစည်းအဝေးလည်းဖြစ်ခဲ့တယ်လို့ဦးဆန်ကျော်လာကပြောကြားခဲ့ပါတယ်ခင်ဗျာ။